အားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 2ရက်နေ့မနက်ခင်းနောက်ဆုံးရသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะ Okay ကျွန်တော်ရဲ့ Channel တွေကိုရောက်ရှိလာသူရောက်စီတိုင်းအဆက်ဆက်ရအစီအပြေကြပါစေကပ်ပေးကြီးကနေကင်းလို့ကြပါစေလို့ကျွန်တော်အရင်ဆုံးစုမကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမနက်သတင်းတွေမှာတော့ဗားရီပါမလဲဆိုတော့ last show အခြေဆိုင်အမှတ်ကိုတက်မှာတော့ green tier စေးရုံကိုဒီ top line တက်ဖွဲ့တွေက short drive drone နဲ့ပစ်ပြီးတော့တိုက်ခိုက်သိမ်းပိုက်လိုက်တဲ့အခါမှာစေးရုံတက်နေတဲ့စကားစစ်သားမျိုးစစ်ဆရာဝင်တွေဖမ်းခံရဆိုတဲ့သတင်းကိုကြေညာထားတဲ့ကြော်ဆိုးရဲ့ဗီဒီယိုရဲ့ UWSA စစ်ဆန်ရုံကိုတက်မှာတော့ကလင်းနဲ့ဘုံကျဲလို့ဒီရုံဒီ why ရုံပေါ့နော်ပျက်စီးသွားတယ်ဆိုတဲ့သတင်းလေးရဲ့နောက်ထပ်မိုးမျိုးကြီးရဲ့မြို့သိမ်းတိုက်ပွဲအကြောင်းလေးတွေပြောထားတဲ့ဗီဒီယိုဖိုင်ရဲ့နောက်ထပ်ဒီရခိုင်မှာပေါ့နော်ဒီတက်ဆုတ်လာတဲ့ဒီစကားစားတက်ဒီတက်ဆုတ်လာပြီးတော့ဒီရေတက်စခန်းထဲဝင်တဲ့အချိန်မှာရေတက်စခန်းကဝင်မခံမဲနဲ့ပြန်ပစ်လို့ပေါ့နော်သူစကားစားအချင်းချင်းအပြန်အလှန်ပစ်ခဲ့တဲ့သတင်းလေးတွေကိုတင်ဆက်ပေးချင်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ပထမအုပ်ဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်စင်ကူးမြို့နယ်တိုက်ပွဲများအတွင်းပေါ့နော်ဒုဗိုလ်မှူးကြီးအောင်မင်းတို့အပါအဝင်29ဦးအရှင်မိပြီးပြူစောတိတရာဦးလက်နက်ချညှန့်ခံလက်နက်83လက်ထိသိမ်းဆည်းရမိပြီဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်နောက်ထပ်သတင်းကောင်းတစ်ပုဒ်ကတော့မိုးမင်းမြို့တိမ်းတိုက်ပွဲကနေလေရင်ပြည့်လက်နဲ့ဟောင်ဝိဇာလက်နဲ့ကြီးအပါဝင်လက်နဲ့မျိုးစုံ400တိမ်းစေးရပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်ဒီမှာတိမ်းစေးရပြီလက်နဲ့တွေကတော့တောင်လိုပုံနေပါပြီဗျာအရန်ကောင်းတဲ့သတင်းပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့တရုတ်ပိုင်တကောင်းနီကယ်စက်ရုံကို PDF တိမ်းပိုင် UNG နဲ့တရုတ်စက်ရုံနာကတ်ဆွေးနွေးနေဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ဒီမှာတရုတ်နိုင်ငံတတ်တူ 2.8 ကုမ္ပဏီကအမေရိကန်ဒေါ်လာ155တန်းယင်းနီမြို့နယ်ထားသည့်စကိုင်းတိုင်းထီချိုင်မြို့နယ်တဲကတကောင်းနီကယ်စက်ရုံကိုအမျိုးသားညီညွတ်ရေးအစိုးရ UNG လက်နက်ကင်တက်ဖြစ်သည့် PDF များကစစ်ကောင်စီလက်ထဲမှာပြီးခဲ့သည့်ဇူလိုင်လကုန်ပိုင်းကသိမ်းပိုက်ခဲ့ပါသည်တဲ့အဲ့တော့တရုတ်ပိုင်စက်ရုံကိုသိမ်းပိုက်ပြီးတော့ UNG နဲ့ဒီတရုတ်နဲ့ထိတ်တိုက်ပေါ့နော်စကားပြောနေပြီဒီစကားစားတော့မရှိတော့ဘူးပေါ့နော်တကယ်ပဲသတင်းကောင်းဖြစ်ပါတယ်နော်နောက်သတင်းတစ်ပုဒ်ကတော့ပြပပြန်ထွက်ပြီးအလုတ်သမား40ကျော်ရန်ကုန်လေစိတ်မှလှည့်ပြန်ရဆိုတဲ့သတင်းပဲဖြစ်ပါတော့အဲ့တော့ဒီမှာရေးထားတဲ့စစ်သားတစ်လိုအပ်နေသည့်စစ်ကောင်စီကပြပမှပြန်လာသူများကိုပြန်ထွက်ခွင့်ကန့်သက်လာရအလုတ်သမားများပြားရန်ကုန်လေစိတ်ရောက်ပြီးမှခီးထွက်ခွင့်ပိတ်ပင်ခံလိုက်ရတယ်ဆိုတဲ့သတင်းတွေပဲဖြစ်ပါတယ်အဲ့တော့မြန်မာပြည်မှာရှိတဲ့သူတွေလည်းအခုပြပနိုင်ငံသားတွေထွက်မယ်ဆိုရင်တော့စပြီးတော့သတိထားဖို့လိုပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ်တော့ရမခတိုင်းမှုရဲ့အခြေအနေကိုပြောပြထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်တော့ကြည့်လာအောင်နော်လာရှိုးကအရှင်မြောက်တိုင်းစစ်ဌာနချုပ်ရမခရဲ့ဒုတိယအတိုင်းမူဖြစ်သူဘုံမူချုပ်တင်ထွန်းအောင်ဟာတိုက်ပွဲအတွင်းမှာဒဏ်ရာရရှိကသေဆုံးသွားတယ်လို့သိရပါတယ်။ရမခလာရှိုးတိုက်ပွဲပြင်းထန်နေချိန်မှာတက်ချုပ်ဟာသူ့ရဲ့ထီတော်မူဖြစ်သူတက်မ69တက်မမူဘုံမူချုပ်စိုးလိုင်ကိုတိုင်းမူအဖြစ်ခံထားခဲ့တာပါ။အရင်တိုင်းမူဘုံချုပ်စိုးတင်ကပါစားထားမှုဒုတိယဗိုလ်ချုပ်ကြီးနိုင်နိုင်ဦးကိုပြန်ဆဲလို့ဆိုပြီးယာရုကချက်ချင်းအနာပေးကစုံစမ်းစစ်ဆေးရေးခုံရုံးနဲ့စစ်ဆေးခံနေရတာလို့ဆိုပါတယ်။ထီတော်မိုးတိုင်းမှုဖြစ်လာချိန်မှာတိုင်ရေးခံရေးကိစ္စတွေကိုဒုတိယတိုင်းမှုဗိုလ်မှူးချုပ်တေထွန်းအောင်ကတိုင်တွယ်နေခဲ့တာပါ။လာရှိုးမှာတိုက်ပွဲပြင်းထန်နေချိန်မှာတိုင်မှုအဟောင်းရောအသိရောကမူဆဲမှာခေါလုံနေကြတယ်လို့လည်းသိရပါတယ်။UWSA ဝင်မလာခင်မှာဒူတိုင်းမှုဟာရမခတိုင်းစစ်ဌာနချုပ်ထဲမှာခံစစ်စင်နေရင်းက MNDAA ရဲ့ drone နဲ့ drop bomb ချတိုက်ခိုက်မှုမှာတည်ဆုံးခဲ့တာလို့လည်းသိရပါတယ်။ဖြစ်ရတယ်။ဒီနေ့ရဲတပ်ဖွဲ့မှုရဲမှူးကြီးလှမင်းလဲဒဏ်ရာရရှိထားပြီးပြည်ဦးတွင်စစ်ဆေးရုံကိုရောက်နေတယ်လို့ဆိုပါတယ်။ရမခအခြေအနေနော်။တချို့ဟာလောက်တိုင်းဒေသကျသွားတဲ့အထိအစီအမံညံပြင်းခဲ့တဲ့ရမခတိုင်းမှုဟောင်းဗိုလ်ချုပ်နိုင်နိုင်ဦးကိုကစားထားမှုဒုတိယဗိုလ်ချုပ်ကြီးအဖြစ်ယာရူးတိုးပေးခဲ့တယ်လို့အခုလည်းထီတော်မိုးတိုင်းမှုကိုမူဆယ်ပို့ထားတာကြောင့်လက်အောက်ကတပည့်မွေးဆရာမွေးတက်ချုပ်အပေါ်မှာစိတ်ပြည့်နေကြပါတယ်တပည့်ဖြစ်သူတွေကအသက်ပါတယ်ထင်ပြီးလက်အောက်ကိုချနေနေတယ်လို့လည်းသုံးသပ်ပြောဆိုနေကြပါတယ်ရှင်ကဲဒါရမခတိုင်းမှုရဲ့အခြေအနေနဲ့တက်တွင်းရဲ့အခြေအနေဖြစ်ပါတယ်နော်ကဲကျွန်တော်နောက်ထပ်ပါနော်ဒီမိုးမင်းမြို့တိတ်တိုက်ဝင်နဲ့ပတ်သက်ပြီးပြောထားတဲ့သတင်းတစ်ချက်တော့ကြည့်လောက်နော်တောင်ညာနယ်ကွန်စစ်စင်ရဲ့ပိုင်းနဲ့38ရဲမြောက်တအားပြီးမိုးမဲမျိုးရှိစစ်ကောင်စီတပ်စခန်းများကိုရှင်းလင်းတိမ်ပိုက်ခဲ့ပြီးနောက်ချုံမြို့မှာတိုက်ပွဲဆက်လက်ဖြစ်ပွားနေပါတယ်။တအားပြီးတမဟာတုံးနယ်မြေမိုးမဲမျိုးရှိစစ်ကောင်စီလက်ကျန်တပ်စခန်းစာကာခါနှစ်တခလာရ348မိုးမဲဗျူဟာကုန်းကိုယနေ့နနက်7နာရီအချိန်မှာတအားတမတော်ထင်းနယ်လေးကရှင်းလင်းတိမ်ပိုက်ခဲ့ပြီးဖြစ်ပါတယ်။အလားတူတမဟာနှစ်နယ်မြေနောင်ချုံမြို့နယ်ရွှေမောက်တော်ရွာကိုယနေ့နေ့လယ်12နာရီ5မိနစ်အချိန်မှာစစ်အင်အားဖြည့်တင်းလာတဲ့စစ်ကောင်စီတပ်နဲ့တောင်တမတော်ထင်းနယ်တို့ရင်ဆိုင်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒါအပြင်မိုးမိုက်မြို့နယ်
ယနေ့တိုက်ပွဲဖြစ်ပွားခဲ့တဲ့ယူဟာကုန်းနဲ့ဒုပင်ရွာကိုစစ်ကောင်စီတပ်ကဝိုင်းထွန်းနဲ့ဘုံ59လုံးလာရောက်ကျဲချခဲ့ပါတယ်UWSA ဆက်ဆံရေးရုံးကိုစစ်ကောင်စီဘုံကျဲပြီးတော့ပျက်စီးသွားတဲ့အပျက်စီးတွေတော့တော့ကြည့်လာအောင်နော်ဒီမှာကြည့်ဒါရှုမျိုးဝါရဲ့ဆက်ဆံရေးရုံးလို့ပြောတာပေါ့နော်အဲ့တော့ဒီစကားစကားတော့ဒီတရုတ်ကပေါ့နော်တော်တော်လေးအားပြန်ခံနေတဲ့အချိန်တွေမှာရှိပါတယ်နော်သူတို့ရဲ့ lobby တွေဆိုရင်လည်းသူတို့ရဲ့ lobby မှာသတင်းတွေလွှင့်နေတဲ့အချိန်မှာပေါ့နော်ဝါရမိုင်းတွေထည့်တဲ့အချိန်မှာဆိုရင်လည်းဒီတရုတ်နဲ့တရုတ်မုံဒီရေးဝါရတွေပေါ့နော်တော်တော်လေးကိုစကားပြောလာတာတွေ့ရတယ်ပေါ့နော်တို့တရုတ်နဲ့အဆင်မပြေတော့ဘူးဆိုတဲ့သဘောပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဒီလာရှိုးကဂရင်တရားဆေးရုံကိုစစ်ဆေးရုံကိုပေါ့နော်တိုက်ခတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ခြေကွဲနေတဲ့ကြော်ဆိုးရွေးပြီးတစ်ချက်တော့ကြည့်လာနော်သူဘာတွေပေါက်ကွဲနေလဲဆိုတာဂျာမခအေရီးယားနဲ့ဆက်ဆက်တဲ့အမှတ်ကိုတပ်မတော်ဆေးရုံဂရင်တရားပေါ့ဗျာအဲ့ဒီဂရင်တရားကိုစစ်သွေးကြွတွေကအင်အားအလုံးကြီးနဲ့ဝင်ရောက်စီးနေတယ်ပြီးရင်ကျွန်တော်တို့ဒီ short ride တုံးနေနဲ့ပြစ်ခတ်တယ်ပေါ့ဗျာ short ride တုံးနေနဲ့အရင်ပြစ်ခတ်တယ် short ride တုံးနေအရင်ပြစ်ခတ်ပြီးရနောက်ပိုင်းမှာအင်အားအလုံးကြီးနဲ့ဝင်စီးတယ်ပေါ့ပဝင်စီးတဲ့အခါမှာဝင်စီးတဲ့အခါမှာကျွန်တော်ဆေးရုံထဲမှာကဒါကျွန်တော်ဒဏ်ရာရတဲ့စစ်သည်တွေကုသနေရလဲရှိတယ်ပြီးရင်ကျွန်တော်တို့အရက်ဘက်ကပြည်သူတွေကုသနေရလဲရှိတယ်ဆေးရုံဗျာဒါဆေးရုံဆေးရုံစစ်ဆေးရုံပေါ့နော်ဆေးရုံဆိုရင်တော့ကျွန်တော်တို့ဒါရပ်ပရှိမရှိတော့မသိချာဘူး။ဒါဆေးအောင်။အဲ့ဒီကိုဝင်စီးတယ်ဝင်စီးတဲ့အခါမှာတက်မလို့ကလည်းဒါပြန်လဲတုတ်ပြန်တာလေးရှိတယ်။နောက်ပိုင်းမှာဒီကနေ့မွန်လွဲ3နာရီပတ်ချလဲလောက်မှာ3နာရီကျော်ပေါ့ဗျာ3နာရီကျော်ပတ်ချလဲလောက်မှာတက်မလို့ကနေပြီးတော့ဒီလင်းအင်းနေနဲ့လာပြီးတော့ဘုံကျဲရှင်းလင်းမှုတွေလုပ်တယ်။နောက်ရှင်းလင်းမှုတွေလုပ်တဲ့အခါမှာဆစ်သွေးကြွားတွေကပြန်ပြီးတော့ဆုတ်သွားတယ်။ဆုတ်သွားပြီးတော့နောက်ပိုင်းမှာလည်းဒီဆေးအောင်ကြီးဆေးအောင်ပေါ့ဗျာဂရင်တရားဆေးအောင်ပေါ့အမကူဂရင်တရားဆေးအောင်ကိုရှော့လိုက်တုံးနေလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်တယ်လို့သိရတယ်ပါကျွန်တော်သိရှိထားရတဲ့အခြေအနေကဆေးရုံထဲမှာရှိတဲ့ဒါစစ်တူနာပြုတ်တွေကြမ်းမိုင်းနဲ့သက်ဆိုင်တဲ့ပုံကိုယ်တွေအပြင်ကျော်ဆေးဝါးကုသမှုခံယူနေရတဲ့ပုံကိုယ်တွေထိခိုက်ဒဏ်ရာရရှိကြတယ်ရှိလို့သိရတယ်အဲ့တော့ကျွန်တော်အနေနဲ့မသိရတာကဒီလက်နက်ကြီးမှန်လို့ဘယ်လောက်ထိကျသွားတယ်လဲပြီးထိခိုက်တဲ့ဒဏ်ရာရတာဘယ်လောက်ရှိလဲဆိုတော့ကျွန်တော်ဒီပုံမှာတော့ကျွန်တော်မသိဘူးဒီလာရှုတိုက်ပွဲမှာနော်ဒဏ်ရာရတဲ့စစ်ကောင်စီစစ်သားတွေအားလုံးအမှဆေးရုံတက်တာပေါ့နော်အဲ့တော့အဲ့ဒီလူတွေကျသွားတာပေါ့နော်မသိဘူးအဲ့တော့ကျွန်တော်ကဒါဒီဖြစ်စဉ်ကိုကျွန်တော်တင်ပြတာအော်လက်နက်ဒီဆေးအေရီယာလက်နက်ကြီးနဲ့ပြစ်တယ်ဆိုရင်တော့ခင်ဗျာအနည်းများတော့ခင်ဗျာရှိမှာပဲဗျာဒါတော့ကျွန်တော်အရှိတရားပဲဒီပုံမှာတော့ကျွန်တော်တို့ဒါဖုံးကွယ်ထားကြရလဲမလို့ဘူးအဓိကကျွန်တော်တို့ဒီသတင်းတွေတင်ပြတာကဒါတောင်ရှိတဲ့အကြီးကြီးတွေပေါ့ဗျာဒီသတင်းတွေတိဖို့သိရှိဖို့သိခိုင်းလဲဒါပြင်းပြထန်းပြန်တုတ်ပြန်နိုင်ဖို့ဗျာအဲ့တော့ဒါဆေးရုံဗျာဒါဆေးရုံဆေးရုံတွေကိုပြစ်ခွင့်ဖို့မရှိဘူးဗျာဒါဆေးရုံကဲပြောရဲတယ်နော်ရခိုင်မှာသူတို့ဆေးရုံတွေကိုလင်းနဲ့ဘုံကျဲတာမှာရစရာမရှိမှွားစာကျဲလို့ပေါ့နော်အဲ့ဒီအကြောင်းကိုဒီတရုတ်မှာသူတို့တွားပြီးမှစီဝေးထိုင်တဲ့အခါမှာလဲကိုရုတ်ထွန်းမြနိုင်ကပြောတဲ့အခါမှာသူတို့ကလည်းဝန်ခံထားတယ်နော်အဲ့ဒါဟုတ်အဲ့တော့အကြမ်းဖက်သမားတွေကဘလောက်ရုံမှာရိုင်းဆိုင်လဲဆိုတာကတော့ခင်ဗျဆေးုံတော်မထားဘူးကြံတာတော့ဗျာကျွန်တော်တို့ကြံတဲ့ကိစ္စကျတော့ဒါတာဝန်ရှိတဲ့သူတွေဒီပုံမှာဘလို့မျိုးရှုမြင်လဲပုံမှာပဲမူတည်ပါတယ်ဒီဘက်ကဒီ short ride drone နဲ့ဖြစ်တယ်ဆိုတာဆေးုံလုံးဝပျက်စီးသွားတာမရှိဘူးနော်အထက်ကဒီဆရာဝန်တွေရေပေါ့နော်ဒီသူတို့ဒီဒဏ်ရာရတဲ့သူတွေပေါ့နော်အဲ့ဒီပုံမှာပဲသူတို့တိုက်ခိုက်တိမ့်ပိုက်တာဖမ်းဆီးတာမျိုးပဲရှိတာပေါ့နော်သူတို့လှုပ်လိုက်တယ်ဆိုရင်လေးနဲ့ဘုံကျဲပြီးတော့တစစီအမုံချီတာနော်သူတို့ကအဲ့ဒါကိုသူတို့ကဒီမုံတီးဝါဒတွေပြောနေတယ်နော်ဘသူကအရင်မုံတီးရမှာလဲကျွန်တော်တို့ကတော့တရင်ဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်မြေပြင်မှာဒါတရင်တွေရနိုင်တဲ့လောက်ဖော်ပြနိုင်ဖို့ကျွန်တော်တို့အဆက်မပြတ်စ조사ပါတယ်စ조사ပြီးတော့ကျွန်တော်တို့တင်ပြပေးနေတာဖြစ်ပါတယ်အဲ့တော့နောက်ထပ်အခြေအနေတစ်ခုပေါ့နောက်ထပ်အခြေအနေတစ်ခုကဒီစစ်သွေးကြွတွေကဒီယာမခဧရိယာထဲမှာရှိတဲ့ဧရိယာထဲမှာရှိတဲ့ကျွန်တော်တို့ဂျမ်ဘာပေါ့ဗျာဂျမ်ဘာကိုသူတို့ဒီ short ride တုံးနေနဲ့အဆက်မပြတ်ပြစ်ခတ်တယ်ပေါ့ဗျာ short ride အဆက်မပြတ်ပြစ်ခတ်တယ်လို့သိရတယ်အဲ့တော့ဒီဂျမ်ဘာကိုထိမှန်လားမထိမှန်လားတော့ကျွန်တော်မသိဘူးအကယ်၍ဂျမ်ဘာကိုထိမှန်ခဲ့ရင်ဒီစစ်သွေးကြွတွေ drone နဲ့ဘုံကျဲမဲ့အန်တွေကိုကျွန်တော်ဘယ်လိုကာကွယ်မလဲပေါ့အဲ့တော့ဂျမ်ဘာအရန်တွေရောရှိသလားပေါ့ဒီပုံမှာတော့ကျွန်တော်တို့စဉ်းစားရတာရှိတာပေါ့ဗျာအဲ့တော့ဒီဂျမ်ဘာကိုထိမထိတော့ကျွန်တော်မသိဘူးအဲ့သူတို့ရဲ့ယူရချက်ကကျွန်တော်တို့ဒါဒီဂျမ်ဘာကတိုင်အောင်ထဲမှာရှိတဲ့ဂျမ်ဘာအဲ့တော့ဂျမ်ဘာရောသူတို့ဂျမ်ဘာအထိုင်ပေါ့အထိုင်နေရာရောသူတို့ဒီ short ride တုံးနေနဲ့အဆက်မပြတ်ပြစ်ခတ်တယ်လို့သိရတယ်ကျော်စိုးဘက်သွားပြီးပုံမှာဂျမ်ဘာကတိုင်ပို့လို့လိုက်ပါတော့ပိုကောင်းတယ်အဲ့ဒါဆိုရင်အဲ့တော့ဒီ short ride တုံးပြစ်ခတ်တဲ့နေရာလေးကိုဒါရှင်းလင်းနိုင်မှာတော့ဒါအလုပ်ဖြစ်ပါဗျမရှင်းလင်းနိုင်ရင်တော့ကျွန်တော်တို့တော်တော်လေးဒါထိခိုက်မှုများလာနိုင်တယ်လို့ကျွန်တော်တို့ယူဆပါတယ်ဘာကြောင့်လဲဆိုတော့ဒီအကြမ်းဖက်သမားတွေကကျွန်တော်တို့တောက်လျှောက်ကိုကျွန်တော်တို့ဒါ short ride တုံးနေနဲ့တောက်လျှောက်ကိုကျွန်တော်တို့ဒါပြစ်ခတ်နေတာဖြစ်တယ်ပြစ်ခတ်တဲ့ပရမနေရာကနံပါတ်1ဒါတိုင်အောင်ထဲမှာရှိတဲ့ဂျမ်ဘာနေရာပေါ့ဗျာသူတို့ဒီဂျမ်ဘာအနေအဂျမ်ဘာအဆောက်အဦပေါ့
သူတို့ယူဆရတဲ့အောင်သူတို့အဆက်မပြတ်ပြစ်တယ်ပြီးတော့ကျွန်တော်တို့ဂဒင်းတရားဆေးအောင်ပေါ့ဗျာအမကူတက်မလို့ဆစ်စေးအောင်ဂဒင်းရောက်လဲသူတို့ပြက်ခတ်တယ်လို့သိရတယ်ဒါတော့ကျွန်တော်တို့ဒါရမခါရဲ့အချင်းတွေပေါ့လက်ရှိမှာလဲကျွန်တော်တို့ဒါတိုက်ပွဲတွေကဒါတော်တော်လေးကိုဒါပြင်းထန်စေဖြစ်တယ်ပေါ့တိုက်ပွဲတွေကကျွန်တော်တော်လေးပြင်းထန်ပါတယ်အဲ့တော့အချင်းတွေကဒီတက်မလို့အနေနဲ့ဒါဘယ်လိုမျိုးပြန်တုတ်ပြန်မလဲပေါ့ဗျာဘယ်လိုမျိုးပြန်တုတ်ပြန်မလဲဆိုတော့ကျွန်တော်တို့ဒါဆက်ပြီးတော့ဒါကျွန်တော်စောင့်ကြည့်ရမှာဖြစ်ပါတယ်။နောက်ဆေးရုံတော့စစ်သွေးကြွားတဲ့ဆေးရုံတော့မထားဘူးပေါ့ဗျာ။ဆေးရုံတော့မထားဘူးသူတို့လုပ်တယ်ပေါ့ဗျာ။ဒါတော့ပြောတတ်တယ်နော်။ပြောတတ်တယ်။တော့ဘာဆက်လုပ်မလဲတော့ကျွန်တော်မသိဘူး။ကျွန်တော်တို့ကတော့ဒါကျွန်တော်တို့ကဒီအခင်းချင်းမှာကျွန်တော်တို့သတင်းမီဒီယာအတတ်ပညာနဲ့ကျွန်တော်တို့မမမမပြက်ပြက်တတဘောမရက်တည်တယ်။ပြက်ပြက်တတကိုကျွန်တော်ရက်တည်တယ်ဗျာ။ကျွန်တော်တို့ပြက်ပြက်တတဘောမတွေလှုပ်ဆမ်းမှာ။ဟိုရှူတာကနိုင်ငံတော်နဲ့ပြည်သူတွေမျက်နှာပဲကျွန်တော်ရှူတယ်ဗျာ။ကျွန်တော်ဘယ်မျက်နှာမှကျွန်တော်ကြည့်ရမလို့ဘူး။အဲ့တော့ဟုတ်လို့လားတေချာလေးပြန်စစ်စားအောင်နော်အပဖင်ဖြစ်နေအောင်ဒီတက်မတော်ကရင်တရားဆေးအောင်ပြက်ခတ်ခံခဲ့ရတဲ့အိမ်မှာဆိုကျွန်တော်တို့တကယ်တူနာပြုတ်လေးရှိမယ်ပြီးရင်ကျွန်တော်တို့ဒါဆစ်ချောင်းတွေလည်းရှိလာနိုင်တာပဲမိခိုးတွေရှိမယ်ပုံစံမျိုးစုံတွေရှိမယ်ဒါဆေးအောင်ပြန်ပြက်ခတ်လို့မရဘူးအဲ့တော့ဒီအချိန်နဲ့ပတ်သက်ပြီးတော့ဘာလုပ်မလဲပေါ့ဗျာစိတ်ကောဆိုးကြရလားပေါ့စိတ်ကောဆိုးကြရလားစိတ်ကောနာရလားဘယ်လိုကဲဆစ်ချောင်းဆိုတော့အဲ့လာရှုံမျိုးကလူတွေဆစ်ချောင်းနေဆိုရင်တက်မတော်ဆစ်စားတယ်မှာသွားချောင်းလို့ရလို့လားနော်ဘယ်လိုမျိုးရှုမြင်လဲပေါ့ဒါတော့ကျွန်တော်မသိဘူးဒါကျွန်တော်တရင်ဖြစ်စဉ်ကိုကျွန်တော်တင်ပြပေးတာဖြစ်ပါတယ်အရေးကြီးတာကကျွန်တော်တို့ဒီအကယ်၍များဒီတို့ကအစ်စ်သွေးကြွားတဲ့ပြင်ပကဒီတိုင်းအောင်ထဲမှာရှိချမ်းပါချမ်းပါကိုတို့အဆက်မပြတ်လက်နဲ့ကြည့်နေ short light လုံးနဲ့ပြစ်တယ်တောက်လျှောက်ကိုပြစ်တယ်အဲ့တော့ကျွန်တော်တို့အကယ်၍များထိမှန်ခဲ့ရင်အစားထုတ်ဖို့ရှိမလားဗောလေအစားထုတ်ဖို့ပြင်ဆင်ထားသလားဒါကျွန်တော်စိတ်ပူမိတာဗောဗျာဟောအကြမ်းဖက်သမားတွေရဲ့နံပါတ်အဲသူတို့ရဲ့ဒီစီးမှာတို့အတုံးချတဲ့လက်နဲ့က drone ကိုအတုံးချတယ် drone ကိုအတုံးချ drone နဲ့ဘုံကျဲတယ်ပြီးကျွန်တော်တရားခုံမှာ short light လုံးနဲ့ပြီးတော့လက်နဲ့ကြည့်နေတဲ့တို့လောက်တယ်ပြစ်တယ်ပေါ့ဗျာ။နောက်ဒီအချင်းတွေသူတို့ဒီအားပြုထားတာတွေ့ရတယ်ပေါ့။ဒါသူတို့အားပြုထားတာပေါ့။ဒါတော့ကျွန်တော်ဒီကနေ့ဒါရမခိုင်းရဲ့အချင်းတွေပေါ့။နောက်တစ်ဖက်မှာလည်းကျွန်တော်တို့ဒီလက်ရှိဒီစစ်ကြောင်းတွေတော့တောက်လျှောက်စစ်ကြောင်းတွေတောက်လျှောက်ကဲဒါကတော့ကျော်စိုးရဲ့ဗီဒီယိုဖြန်းဖြစ်ပါတယ်နော်။အဲ့တော့ရမခဒီဂရင်တရားဆေးကိုတိုက်ခတ်ခံပြီးတော့ဘယ်လိုမျိုးဖြစ်သွားလဲဆိုတာအတိအကျမပြောပြပေပေါ့နော်။တော်တော်လေးကိုထိခိုက်ရှိသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်။အဲ့တော့အဲ့ဒီမှာဆေးုံမှာလည်းများသောအားဖြင့်ကဒီရမခဒီလာရှိုးတိုက်ပွဲမှာပေါ့နော်။ဒဏ်ရတဲ့စကားစစ်ကောင်စီတပ်သားတွေကိုပဲသူတို့အမှတင်ပြီးမှဆေးကုတာဖြစ်ပါတယ်နော်။အဲ့တော့ဘယ်သူတွေပါမလဲဆိုတာရှင်းရှင်းလေးပဲပေါ့နော်။ဟုတ်ကဲ့ဒီမနေ့ပိုင်းဗီဒီယိုကဒီလောက်ပါပဲနော်။အဆက်ဆုံးကြည့်ပြလာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။နေ့လည်ကြမှာကျွန်တော်နောက်တဲ့သတင်းပုံနဲ့ပြန်ပြီးတော့တွေ့ကြမယ်နော်။